မင်္ဂလာပါရှင်မန်တလီခေတ္တကနေနောက်ဆုံးရရှိထားတဲ့တဲ့နေ့ကိုစတင်တင်ဆက်ပေးပါရောင်းမယ်။ ပဒမာဝစုံနေတဲ့ဥဝင်မြင်းနဲ့တောင်အောင်စန်းစုကြည်တို့ကိုအကျဉ်းထောင်မှာလုံကြုံဆိုင်ချရတဲ့နေရာကိုရွှေပြောင်းထားကြောင်းသတင်းတွေထွက်ပေါ်လာခဲ့ကြောင်းတင်ဆက်ပေးပါမယ်။သမရာဟောင်းဥဝင်မြင်းနဲ့အတမင်ကန်ပုတ်ကောဟောင်းတောင်အောင်စန်းစုကြည်တို့ကိုအကျဉ်းထောင်မှာလုံကြုံဆိုင်ချရတဲ့နေရာကိုရွှေပြောင်းထားကြောင်းသတင်းတွေထွက်ပေါ်လာခဲ့ပါရီ။ဥဝင်မြင်းကတောင်ငူထောင်မှာ၎င်းတောင်အောင်စန်းစုကြည်ကနေပြီးတော့အချုပ်ထောင်မှာ၎င်းအကျဉ်းချခံနေရခြင်းဖြစ်ပါရီ။တဲ့ဒီလောက်မှဖြစ်ပေါ်နေရဲ့ရှိနေရာသေးဦးသူအပူချိန်ပြင်းထန်မှုကြောင့်၎င်းတို့နှစ်ဦးကိုကျန်းမာရေးအရလုံကြုံဆိုင်ချရတဲ့နေရာမှာရွှေပြောင်းထားတယ်လို့ သိရပါရယ်အဲ့ဒီလိုဥဝင်းမြင့်နဲ့တောင်အောင်စန်းစုကြည်တို့ကိုနေရွှပြောင်းမှုနဲ့ပတ်သက်ပြီးနာဆာကတရင်ထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ချက်မရှိသေးပေမဲ့တရင်ထုတ်ပြန်မှာကထပ်မံဖော်ပြပေးမှာဖြစ်ပါရယ်ယခုလာဇန်ပိုင်းကလည်းမန္တလေးအုပ်ို့ထအောင်မှတောင်ကျခဏရတဲ့ NND ပါတီတဘာပတိအဖွဲ့ဝင်ဥဝင်းထိန်ဟာလည်းအ부တန်ကြောင့်မန္တလေးပြည်သူစည်းရုံးရေးအစည်းအဝေးတက်ရောက်စေကုသမှုခံယူခဲ့ရပါရယ်ဥဝင်းမြင့်ပေါ်ရာဇသက်ကြီးပုံမှန်905ခါကွဲရာဇသက်ကြီးပုံမှန်130ကတိနဲ့ ဘာဝဘီအန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25ရုံးနဲ့တရားစွဲဆိုပြီး ထောင်နဲ့ချမှတ်ထားတဲ့အမှုတွေအတွက်ပြင်ဆင်မှုတွေလျှောက်ထားခြင်းမျိုးကိုပြည်ထောင်စုတရားလွှတ်တော်ကလက်ခံထားကြကြရပါတယ်။ဒါအပြင်တောင်အောင်စန်းစုကြည်ပေါ်ရှာဇဒတ်တီပုံမှား905ခါကိုဆက်သွေးဥပဒေပုံမှား68ပို့ကုံတွင်းကုံဥပဒေပုံမှားရှင်းတဘာဝဘီအန်ရရဲ့ဆိုင်ရာစိမာခံခွဲမှုဥပဒေပုံမှား25နဲ့တရားစွဲဆိုတဲ့အမှုနှမို့အာဂတိလိုက်စားမှုတိုက်ချည်ရေးဥပဒေများနဲ့တရားစွဲဆိုထားတဲ့အမှုငါးမှုနဲ့ရှာဇဒတ်တီပုံမှား130ခါစီလိုအတွက်ထောင်နဲ့ချမှတ်ထားတဲ့အမှုများနဲ့ပတ်သက်ပြီးပြင်ဆင်မှုလျှောက်ထားကြတာတွေကိုလဲ ပြိုင်အောင်စုတ်တရားလူတော်ချုပ်ကလက်ခံထားကြောင်းသိရပါရယ်အတက်ပါမှုတွေမှာ2021ခုနှစ်ဖေဖော်ဝါရီ9ရက်နေ့ဖေဖော်ဝါရီ13ရက်မှာ NND ပါတီဗဟိုအလုံမှုစာဖွဲ့ကထုတ်ပြန်ခဲ့တဲ့တင်ညာချက်တွေနဲ့ပတ်သက်ပြီးဦးဝင်းမြင့်နဲ့ဒေါ်အောင်ဆန်းစုကြည်တို့ကရှားသက်သက်ဒီပုံမှာ905ခါခွေနဲ့တပောင်းတည်းတရားစွဲဆိုခံရပြီထောင်ဒဏ်နှစ်နှစ်စီချမှတ်ခံရတဲ့အမှုများ2020ပြည့်နှစ်စက်တင်ဘာလ20ရက်ကနေပြီးတော့ကြောင်းစင်းနေမြေအတွင် NND ပါတီရဲ့ခရိုင်ပါတီဥက္ကဋာဦးမင်းသူဦးစာပင် ကာကံအကြံပြုလုပ်ခင်းရမှာသပုတိအမျိုးနည်းရှိအတိုင်းမင်ကပုတ်ကိုအင်ယာနီးဖြတ်တန်းနေလေစဉ်ကိုဗစ် -19 ရောဂါဖြစ်ပွားမှုအခြေအနေပေါ်မှုတီပြီးထုတ်ပြန်ထားတဲ့အမိန့်ကိုလိုက်နာခြင်းမရှိဘဲကျိုးစိုးနှုတ်ဆက်ခြင်းများပြုလုပ်ခင်းမှုဆဆွဲခြင်းနဲ့ဥဝင်မြင့်နေတောင်ဆန်းစုကြီးတို့ပေါ်တဘာဝဘေးအနီးအဆိုင်အားစိမာကံခွဲမှုဥပဒေပုံမှန်25နဲ့တရားဆွဲဆိုပြီးထောက်လှမ်းနေတဲ့စီစာမက်ကံထားတဲ့အမှုဟာလည်းပြင်ဆင်မှုတက်တဲ့မှုတွေမှာပါဝင်ကြောင်တည်ရပါတယ် တို့ဒု၂၀၂၀ရေကောက်ပွဲမှာပြည်ထောင်စုရေကောက်ပွဲကော်မရှင် UEC ကိုမလျော်ဩဇာလွှမ်းမိုးခြင်းဆွေးတဲ့လေဥဝင်းမြင့်နဲ့ဒေါအောင်ဆန်းစုကြည်တို့ပေါ်ရာဇတတကြီးပုံမှား330ကတိနဲ့တရားစွဲဆိုခဲ့ပြီးအလုံးနဲ့ထောင်နဲ့တုံးနဲ့စီကြားခံနိုင်စေဖို့အမိန့်ချမှတ်ထားတဲ့အမှုကိုလည်းဖြစ်စင်မှုတက်ရတဲ့အမှုတွေမှာပါဝင်ចောင်းသိရပါတယ်။ဒါအပြင်ဒေါအောင်ဆန်းစုကြည်ပေါ်မြန်မာနိုင်ငံအစိုးရနေဝဲချမ်းမြအဖွဲ့တွေပေါ်မှာ3 1 ကငေမြင့်ဆောင်ကိုအပေးကူညီမှုနဲ့တရားဆွဲဆိုပြီးထောင်နဲ့တုံးနဲ့စာမှတ်ထားတဲ့အမှုရွှေနဲ့ဒေါ်လာများပေးခဲ့ရတဲ့ဆိုရင်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဟောင်းဦးဖြိုးမင်းသိန်းရဲ့ထွက်ဆိုချက်အရအာဂတိဖြင့်တရားဆွဲဆိုပြီးထောင်နဲ့ငါးနှစ်စာမှတ်ထားရဲမှု ဒီပြီးတော့ DKC Foundation ကဆောင်ရွက်တဲ့စီမံကိ냐အတွက်မြေ괴များရှားတားရာယူမှုတွေနဲ့ပတ်သက်ပြီးအာဂဒီပြတရားဆွေးဆိုပြီးတပောင်းတီထောင်နဲ့သုံးနှစ်ချမှတ်ထားတဲ့အမှုရန်ကုန်မြို့မှာ DKC Foundation ရုံချုပ်မြေနေရာရာယူမှုအပေါ်အာဂဒီနဲ့တရားဆွေးဆိုပြီးထောင်နဲ့သုံးနှစ်ချမှတ်ထားတဲ့အမှုတွေလည်းတော့မှမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ရာသီဥတုအခြေအနေဟာ El Niño ကြောင့်ရောက်နေတဲ့နှစ်ဖြစ်တာကြောင့်ပူပြင်းတဲ့အထွတ်ကျမ်းမာရေးရာအဝေးမြင့်တဲ့ဒေါအောင်ဆန်းစုစည်းတော့ကိုအကျင်းထာမှာအထားအနေအကြောင်းပြောင်းရွှေ့ထားခြင်းဖြစ်ကြောင်းဆုံးဆန်းသိရှိရပါတယ်။လက်ရှိမှာ လာဟောင်းဦးဝင်းမြေကတရားစွဲဆိုခံထားရအမှုပေါင်း၈ခုနဲ့2014ခုနှစ်နဲ့နိုင်ငံတော်ရဲ့အတိုင်မြင်ငယ်ပုဂ္ဂိုလ်အောင်ဒေါအောင်စန်းစုကြည်ကအမှုပေါင်း၁၀ခုနဲ့2032ခုနှစ်စမှတ်ခံထားရပြီး၎င်းတို့တို့နို့ချမှတ်ခံထားရပြည်တမ်းများမှာ20နှစ်နှစ်စီကို2021ဒီဇင်ဘာလ6ရက်နေ့မှာပြည်တန်လျှော့ချပေးခဲ့သလို2023ခုနှစ်အောက်တိုဘာလတည့်ရက်မှာလည်းဒေါအောင်စန်းစုကြည်ကို2006ခုနှစ်နဲ့ဦးဝင်းမြေကို2009ခုနှစ်ထပ်မံပြီးလူငင်းတတကွယ်ပြုထားကြောင်းသိရပါတယ်။ဆက်လက်ပြီးခရင်နီမှဖန်စီယာမိထားတဲ့တိုင်းလီယင်မှုကိုအရေးယူနိုင်ဖို့အမှုတီးစောက်နေတဲ့ တွေကြောင်းတင်ဆက်ပေးပါမယ်။ QNB နဲ့မှာဘန်းမီထားတဲ့တိုက်နေရမှုကိုတရားရုံးမှာစစ်ဆေးအရင်ယူနိုင်ဖို့အမှုဒီဆောင်နေပြီ QNB ကြားက အောက်ချုပ်ရေးကောင်စီရဲ့တရားစင်ရင်မှုနဲ့ဥပဒေကြောင်ရအမှုစစ်တာနဲ့ဆင်ရင်ချက်ချရတယ်လို့သိရပါတယ်။2023နိုဝင်ဘာလလောင်းကကယနေပြည်နယ်မှာတော်လိုင်းတပ်ဖွဲ့ရဲပြစ်စာမှုကြောင့်ပြစ်ကြပြီးဖမ်းဆီးခံထားရတဲ့စစ်ကောင်စီလေတပ် KA တိုက်လေင်းမှုကိုတရားရုံးမှာစစ်ဆေးအရေးယူနိုင်ဖို့အမှုတည်ဆောင်နေစေဖြစ်ကြောင်းကယနေပြည်ကြီးဇားကံလာအောက်ချုပ်ရေးကောင်စီ IEC အထွေထွေအတွင်းရေးမှခုပလူရဲက DVB ကိုပြောပါတယ်။ KA တိုက်လေင်းကပြီးခဲ့တဲ့နိုဝင်ဘာလ27ရက်က KNYB နဲ့မှာပုံကျဲတခိုင်နေတဲ့တော်လိုင်းတပ်တွေရဲ့ပြစ်ခံမှုကြောင့်ပြစ်ကြသွားခဲ့ပြီးတိုက်လေင်းမှု ဖို့မှခိုင်တတ်မှုကိုတော့ပြီးခဲ့တဲ့နှစ်နိုဝင်ဘာလ29ရက်မှာဖမ်းဆီးခဲ့မိတာပေါ့ KNY ဘက်တရားရုံးမှာတရားစွဲဆိုနိုင်ဖို့အမှုတီဆောင်နေပြီးတရားစစ်ဆေးပြီးမှတရားစွဲဆိုဖို့ပြင်ဆင်နေကြအောင်လက်ရှိမှာတော့လင်းရင်မှုခိုင်တတ်မှုကစဲစဲမမရှိရင်လို့လဲကုပရုရဲကဆက်လက်ပြောဆိုပါတယ် KNY ပြီးဂျာကန်လာအုပ်ချုပ်ရေးကောင်စီအထွေထွေတွင်ရင်းမှုကုပလူတွေကလင်းရင်မှုဟောင်းခိုင်တတ်မှုကိစ္စအမှုကြီးတာပေါ့ဒါသောအမှုကိုတိစောက်နေရတဲ့ခရိုင်တရားရုံးကလည်းအစစ်အပြစ်ပြအောင်လုံးနေရတဲ့အနေထားမျိုးပေါ့အခုက process မှာပဲရှိသေးတယ်တရားစစ်ဆေးပြီးတော့မှတရားစွဲ မကိစံမြင်လို့ဖို့လို့တဲ့အတွက်အဆင်အပြေပြေစဉ်ရဲ့အနေအထားမျိုးရှိတယ်ပေါ့ဒါကြောင့်တရားစွဲမဲ့ process တွေမှာပဲအမှုတီစားတဲ့အခြေအနေမျိုးမှာပဲရှိတယ်ကျဲကျဲမမမနေရှိနေတယ်လို့ပြောပါရည်မြန်မာတီမစစ်အာဏာသိမ်းပြီးချင်းကစပြီး2024 APNA 3ရက်ကျော်ကလအတွင်းစစ်ကောင်စီရဲ့တိုက်လင်ရင်တဲပို့နေရင်လည်းရဟတ်ရင်12ဈေးထိပြခြားခဲ့ပါရယ်အဲ့ဒီဘက်မှာစစ်ကောင်စီရဲ့တိုက်လင်မှုတအုပ်တာအသက်ရှင်ကျန်ရပြီးသူ့ကိုလေတော်လိုင်းတက်တဲ့ဘက်ကဖမ်းဆီးမိကြတာဖြစ်ပါရယ်သူ့ကိုအမျိုးသားညညူရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကတရားထောက်ပြမှုမှလည်းစစ်ရဆွေတော် သုံးသောင်းဖော်ပြထားပါရယ်တိုင်လီရင်မို့ခိုင်တန်မို့ကိုကယင်နီဂျားကံလာအွချုပ်ရေးကောင်စီရဲ့တရားစီရင်မှုဥပဒေကြောင်းရပဲအမှုစစ်တာနဲ့စီရင်ချက်ချတာတွေလောက်မှာဖြစ်ပင်အမျိုးသားညီညွတ်ရေးအစိုးရနဲ့လည်းတရားစီရင်ရေးမှာဆက်စပ်မှုရှိနိုင်တယ်လို့ခုတ်ပြိုးတွေကပြောပါရယ်ကယင်နီရဲ့တရားစီရင်ရေးတိုင်ပေပေါ်ဥပဒေကြောင်းရပဲတရားဆွဲဆိုထားတာတွေအမှုစစ်တာတွေစီရင်ချက်ချတာတွေလောက်ဖြစ်ရှင်ရယ်အန်ယူဂျီနဲ့ကတရားစီရင်ရေးမှာတစုံတရာဆက်စပ်မှုရှိကောင်းရှိနိုင်ပါတယ်ဒါပေမဲ့အခုတ í တရားတာကကယင်နီရဲ့တရားစီရင်ရေးနဲ့ပဲသွားဖို့ရှိရယ်ပေါ်အာနာသိငယ်တဲ့2022ခုနှစ်ကနေ202 ကိုနစ်ကွန်ပိုင်းတဲ့စစ်ကောင်းစိကလေကြောင်းတိုက်ခိုက်မှု1952ကြိမ်လုပ်ခဲ့ပြီးဘာသာရေးအစအောင်း139ခုစာတင်ကြောင်686ခုနဲ့စစ်ယုံ28ခုပြည့်စုံခဲ့တယ်လို့ညဏ်လင်းတဲ့သုတေသနဖွဲ့ရအမှတ်တမ်းညရာတရားရတာပဲဖြစ်ပါတယ် စလဘီဒုတိယဗိုလ်မှူးကြီးတောက်ဝှေနယ်လိုက်သွားပြီးနှည့်ရကြမှာတိုက်ပွဲမှာတီးဆုံးနေကြအောင်တင်းဆက်ပေးပါမယ်စစ်တပ်ကတော့ပတ်စင်45စင်ဒုတိယဗိုလ်မှူးကြီးတောက်ကရှေးတန်းကိုလိုက်ပါသွားပြီးနှည့်ရကြမှာတိုက်ပွဲချသွားတယ်လို့သိရပါတယ်ဒုတိယဗိုလ်မှူးကြီးနိုင်နိုင်ဝင်းဆိုသူတိုက်ပွဲမှာတီးဆုံးသွားတဲ့အကြောင်းကို၎င်းရဲ့ဦးလေးတော်စတ်သူစစ်တဲ့ရရှိဟောက်က Facebook လူမှုကွန်ရက်စာမျက်နှာမှာရှင်းတာထားပါရယ်၎င်းတို့ရဲ့မိတ်ဆွေကလည်းဝန်နေတာမှတ်ချက်ပေးကြတဲ့လို့တချို့ကလည်းလှောင်ပြောင်ထားတာကိုတွေ့ရပါရယ်သူငယ်ဆောင်က45ကျောင်းစင်တိုင်ရင်မဒုတိယဗိုလ်မှူးကြီးဖြစ်ပြီးဒီနေ့ပဲသူ့ကိုနောင်လိုက်သွားရှာတယ် ခီးကြော်တာမှာလည်းရပဲရှိသေးတယ်လို့အနိုင်မဲ့ရင်တွင်အမြင်တဲ့ Facebook တုံဆွဲတဲ့စစ်တပ်အရာရှိဟောင်းကဧပြီလ25ရက်နေ့မှာရှင်းတာထားပါတယ်အဆိုပါစစ်တပ်အရာရှိဟောင်းမှတူသုံးမှုရှိပြီးဂျန်နအုံးမှလွန်ကဲတဲ့နေအနေနဲ့ကတိစုံခဲ့ပြီးဒုတိယဗိုလ်မှူးကြီးနိုင်နိုင်ဝင်းတိစုံပြီးရတဲ့နောက်ဒီနေ့ပဲသူ့ကိုညောင်လိုက်သွားတယ်လို့ရှင်းတာထားတာဖြစ်ပါတယ်ဒုတိယဗိုလ်မှူးကြီးနိုင်နိုင်ဝင်းကမြစ်တီတိုင်ပေါ်မှာတိစုံခဲ့တာဟုဆိုတာရောမတည်ရပါဘူးစစ်တပ်ကတော့အပတ်စဉ်45စင်ဖြစ်သော၎င်းရဲ့ဆွေမျိုးတွေတင်ထားတဲ့တပ်ဗိုလ်မှတန်းကြီးရတိရပါတယ်၎င်းရဲ့နေအေးကိုဧပြီလ25ရက်နေ့ညကပြုလို့ ဖြစ်နေပြပါတယ်အဆိုပါနိုင်ဌက်ပုံမြားမှာဒုတိယဘုံမကြီးနိုင်နိုင်ဝင်းရဲအတူစေကောင်စီတပ်သားတေဆုံသူ900ထပ်မနည်းရေဂျုံလောင်းတွေကိုအခောင့်တခုချင်းစီမှာတက်ကလွမ်းသူပန်းခွေများခြေဆွဲထားတာကိုတွေ့ရပါတယ်။ဒါကြောင့်ဒုတိယဘုံမကြီးနိုင်နိုင်ဝင်းရဲအတူစေကောင်စီဘက်မှ900ထပ်မနည်းတေဆုံခဲ့တယ်လို့သုံးသပ်ရပါတယ်။ရေဆိုင်တိုင်ပွဲဖြစ်ချိန်မှာဘာမှမဖြစ်ခဲ့ပေပြန်ဆုတ်ခွာချိန်မှာပြစ်ခတ်ခံရခြင်းဖြစ်တယ်လို့စစ်တပ်ထောက်ကဲ့သူတအုပ်ကရှင်းတာထားတာကိုတွေ့ရပါတယ်။ သွာလိုက်ပါအောင်တော့ငါတို့ရင်မိအတွက်ငါတာဝန်မနေမချေခဲ့ဘူး။ຫນောင် بوا ရှိတဲ့ရင်တော့ပြန်ສົ່ງချင်ပါသေးတယ်။ကောင်းမှုမမြတ်တဲ့ بوا မှာအေးချစွာရှိနေနိုင်ပါစေလို့ဆုတောင်းလိုက်ပါတယ်လို့အနိုင်မဲ့ရင်ွေအမိနဲ့ Facebook တုံးဆွဲသူစစ်တက်အရာရှိဟောင်းကရှင်းတာတင်စားရပါတယ်။၎င်းကစစ်တက်မှအငိမ့်စားယူထားတော့လဲစစ်တက်အားထောက်ခံတဲ့စစ်အာဏာရှင်ဆက်ကျင်ရှောက်ရှားသူတွေကိုပြစ်တင်ရှုတ်ချတဲ့စာတွေလူမှုကွန်ရက်စာမျက်နှာမှာရှင်းတာထားကိုတွေ့ရပါတယ်။ဒုတိယပုံမှုကြီးနိုင်နိုင်ဝင်းရဲ့မိသားစုဝင်တချို့က၎င်းတို့ရဲ့ Facebook အကောင့်တွေမှာအမေရော profile ချိန်ထားကြတာကိုတွေ့ရပါတယ်။၎င်းတို့ရဲ့ မြို့စီတို့ကအကျိုးအကြောင်းမေးမြန်းရမှာရှေ့တန်းမှာတိုင်ပွဲကြသွားခြင်းဖြစ်သောပြင်လဲဖြစ်ချတာကိုတွေ့ရပါတယ်။ဒုတိယပုံမှုစီနံနံဝင်ကအခုရက်ပိုင်းဖြစ်ပေါ်နေတဲ့ကော်ဂရိတ်မြေရိအာရှလန်တိုင်ပွဲမှာ GNNL နဲ့ PDF ပူပေါင်းတက်ဖွဲ့တယ်ရဲ့တိုက်ခိုက်မှုကြောင့်တီးဆုံးသွားခြင်းဖြစ်သောကော်ဂရိတ်ရှိစီစီသတင်းညမြစ်တို့ကပြောပါတယ်။တော်လိုင်းအင်အားစုများထိန်းချုပ်ထားတဲ့မြေရိကိုပြန်လဲတဲ့ပုံလို့ဆိုပြီးစစ်ကောင်စင်ကတင်ကားရီတန်ဆက်ကားကားရီတို့ဝင်စစ်ကြောင်းထုတ်ဖို့စုံစမ်းနေတာကို GNNL နဲ့ PDF ပူပေါင်းတက်ဖွဲ့တွေကကော်ဂရိတ်မြေနယ်မှာစောင့်ကြည့်တိုက်ခိုက်နေပြီးစစ်တပ်စစ်ကြောင်းအထိနာနေပါ ဒါပြင်ယခုယပိုင်းမှာရခိုင်ပြည်နဲ့ကချင်ပြည်နဲ့ကယရင်ပြည်၊ကျိုင်းုံတွေနောက်ကျုံမြို့နယ်အစတုမှလည်းတိုက်ပွဲတွေပြင်းထန်စွာဖြစ်ပေါ်နေပြီးစစ်ကောင်စီတပ်တိစုံတံရရတဲ့သူတွေများပြားနေတယ်လို့သတင်းမှာဖော်ပြထားပါရဲ့ရှင်။နောက်ထပ်ရရှိထားတဲ့သတင်းလေးကိုသိရှိနိုင်စေဖို့ကျမတို့ရဲ့ channel ကို like and follow လုပ်ခဲ့ပေးပါအောင်။